49มาကျွန်တော်2ซีပဲပြန်ဆင်းနိုင်တယ်တတိကြံခဲ့တယ်တတိကြံပြောင်းနေတယ်ဒါနဲ့နဲ့ဟောမင်္ဂလာပါဆရာမင်္ဂလာပါအဲမင်္ဂလာသတင်းနေမင်္ဂလာအကြောင်းမင်္ဂလာပေါင်းတဲ့ခါညောင်းကြပါစေပေါ့နော်ဘာဖြစ်လို့ဆိုတော့အခုရက်တဲ့ဒါအားလုံးကလည်းပျော်ရွှင်နေကြတဲ့ဟာရှိတယ်အဲ့ဒါတော့ဒါဆရာကြီးထူတောင်းနေကြဟာပေါ့နော်တကောင်လုံးပြစ်ချရဲစမ်းပါတကောင်လုံးပြစ်ချရဲစမ်းပါဆိုတော့ပေါ့နော်အဲ့ဒါဆိုအခု MI17 တစည်းဒါကျွန်တော်တို့ဘက်ကပြင်းနိုင်ခဲ့တယ်မိလောင်သွားတယ်ဆိုပြောလဲပြောနေကြရရှိတယ်ဒါတော်တော်များများဒါကိုဝန်တာနေကြပေါ့နော်ဒါကိုဒါဒေါ်လိုင်းတက်ဖွဲ့အေးဘက်ကလည်းဒါကိုတော့ထုတ်ပြန်တာတော့မရှိသေးဘူးပြီးတော့အထဲတဲကိုစုံစမ်းလို့ရတဲ့အပိုင်းမှာလည်းအတိအကျရည်ရွယ်လို့တော့မသိရသေးဘူးအဲ့ဒါကလည်းအထဲတဲကငနာတွေကသိတဲ့အတိုင်းပဲဖုံးကွယ်ဖို့ကြိုးစားနေရတဲ့အကြောင်းမလို့သိတော့ဒါအတီးပြုလို့တော့မရသေးဘူးပေါ့နော်ဒါပေမဲ့ရတဲ့လောက်လေးတော့ကျွန်တော်ပြောကြမယ်လေနော်အဲ့တော့အထဲတဲစုံစမ်းတဲ့အချိန်မှာဘယ်လိုလေးသိရလဲဟိုအထဲတဲစုံစမ်းတော့လေခုနကလို့တချို့ကလည်းဟိုဖြစ်နိုင်တယ်တချို့ကလည်းမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ခုနကကျွန်တော်အဲ့28ရက်နေ့ကဒါကျွန်တော်တို့ဒီမကွေးလေတဲ့စကန်ဌာနချုပ်ကနေမှ MI70 ဟိုတက်တဲ့အချိန်တွေကိုပြန်ကြည့်တာပေါ့နော်ပထမတက်တော့မှသူကဒီမကွေးလေတဲ့စကန်ဌာနချုပ်ကနေမှကျွန်တော်တို့တနားရီ26မှာ MI MI35 တစ်စီးနဲ့ MI70 နှစ်စီး formation တက်သွားတယ်ပေါ့နော်အဲတနားရီ26မှာအဲ MI35 နဲ့ MI70 formation တက်သွားတယ်နောက်တနားရီ35မှာကျတော့ MI70 နှစ်စီး formation ဒါအားလုံးကိုဟိုဟာဖြစ်မယ်ဆိုရင်ကျွန်တော်တို့ MI70 က3စီး MI35 က2စီးပေါ့အဲဒီမှာခုနအမ်ဘက်ကိုတက်သွားတာပေါ့သူတက်သွားပြီးတော့မှခုနကျွန်တော်တို့အရင်တော့ဒီအော်တိုဘတ်21ရက်နေ့မှာဆိုရင်ဘိုးကြီးကဒါဟိုဒီအန်လေစိတ်ကဒင်းတက်စင်းလုံးဝလုံးလုံးမရတဲ့အနေအထားမျိုးတက်သွားတယ်ခုနကလို့ ADR တို့ Y12 တို့ Y8 တို့ဘာမှဟိုတက်စင်းလုံးမရအောင်လုံးမရတော့အခုဒီMI35 လဲရင်ပေါ့နော်ဝင်းရံပြီးတော့ပေါ့နော်ဒီ MI73 စီးကို MI35 တစ်စီးကနေပြီးတော့ဝင်းရံပြီးတော့မှဒါအမ်ဘက်ကိုတက်သွားတာပေါ့တက်သွားပြီးတော့မှသူကအဲ၄စီးလုံးကကျွန်တော်တို့ပြန်ဆင်းနိုင်တယ်မခွေးနေတဲ့စကန်ဌာနချုပ်ကိုသူက၄စီးလုံးပြန်ဆင်းနိုင်တယ်အဲ့ဒီမှာကြာချိန်ပြန်တွက်ကြည့်လိုက်လို့ရှိရင်သူကအသွားအပြန်မှတနားကြီး5မိနစ်ပဲကြာတယ်ပေါ့နော်ဒါတကယ်တမ်းကျွန်တော်တို့မခွေးလေတဲ့စကန်ငါနေပြီးတော့လေတဲ့စကန်ဌာနချုပ်ကနေမှအန်ကိုဆိုရင်ဒါ MI MI70 ကကျွန်တော်တို့ဟိုပေါ့16မိနစ်ပဲကြာရပေါ့ကြီး16မိနစ်ပဲကြာတယ်အသွားပြန်မှာအဲ38မိနစ်ပေါ့38မိနစ်ပဲကြာတာဒါပေမဲ့ခုနလို့တနိုင်းနဲ့5မိနစ်ကြာတယ်သူခုနလို့ဟိုစတိတွေချတာစီချမယ်ပြန်တင်မယ်ပြန်တင်မယ်တရားရတဲ့ငနာတွေတန်းကြီးရောက်နေပြန်ကိုသူပြက်တယ်ပြန်တင်လာတာပေါ့အဲ့ဒါဟိုဟာပေါ့အကုန်လုံး၄စီးလုံးပြန်ဆင်းနိုင်တယ်ပြန်ဆင်းနိုင်အဲ့မှာအဲ့ဆိုအဲ့အုပ်တွေကတော့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဒါဒုတိယတစ်ချိန်မှာကျတော့ကျွန်တော်တို့ဒီဘဏ္ဍာရီတက်သွားလဲဆိုတော့အဲ3:35မိနစ်မှာ MI70 တစည်းတက်တယ်3:30ခွန်မှာ MI70 တက်တယ်ဆိုတော့2မိနစ်ပဲရှားတယ်2မိနစ်ရှားတယ်ဆိုရင်ပဲသူကခုနကလို့နှစ်စီး formation ပဲသွားတာပေါ့အဲဟိုတတိယအစီအကကြတော့ကျွန်တော်တို့3:44မှာတက်သွားတာတက်သွားပြီးတော့3စီးတာအန်းကိုတက်သွားတယ်အဲ့မှာသူက MI35 မပါတော့ဟုတ်ဟုတ် MI70 ကြီးပဲ3စီးတက်သွားပြီးတော့ဘယ်နှစ်နာရီမှာပြန်ဆင်းလဲဆိုတော့4:49မှာကျွန်တော်2စီးပဲပြန်ဆင်းနိုင်တယ်တတိကြံခဲ့တယ်တတိကပြောင်းနေတယ်ဒါနဲ့နဲ့ဟောတတိပြောင်းနေတာကိုတွေ့ရတယ်ဗောလေအခုချိန်ဒီဆင်းတာမတွေ့သေးဘူးတွေ့သေးဘူးဒါအဲ့ဆိုအဲ့ဒါဖြစ်နိုင်ခြေရှိတာဗောနော်ဖြစ်နိုင်ခြေတော့ဒါတော့ဒါကျွန်တော်တို့ကအချက်လက်နဲ့ပတ်သက်ပြီးတော့ကျွန်တော်ကဖြစ်နိုင်ခြေရှိမရှိဆိုတဲ့ဟာကိုတွက်ချက်တာအဲ့တော့ကျွန်တော်ကပျော်လို့တော့ရနေပြီဗောအဲ့အဲ့ထားတယ်မှာဗျာဒါဟိုအပြည့်ဝပြောချင်တာဗောနော်အဓိကတော့အကောင့်ကြီးကြီးတွေပါသွားတယ်တို့အထဲထဲမှာအယောက်20 30ပါသွားတယ်တို့အဲ9ယောက်လောက်လစ်သွားတယ်တို့အဲ့လိုဟာမျိုးတွေလည်းပြောကြတယ်ဒါကတော့ဒါကျွန်တော်တို့လိုက်ပြီးတော့စုံစမ်းရမယ့်ဟာပေါ့နော်ဒါပေမဲ့ထုတ်ပြန်လာတဲ့ခါကျရင်လည်းဒါသိရမှာပဲဟုတ်ဒါသိကြတာတော့ဇော်မဲလုံးညင်းတာဆိုရင်တော့သိကြပြီအဲ့ဒါကျွန်တော်ပြောလို့ရတယ်လက်ကိုတီးလို့ရပြီပေါ့နော်အဲ့ဆိုတော့ဒါ MI something ကအခုဒုတိယတုတ်ထဲမှာပါတဲ့3စီးထဲမှာနှစ်စီးပဲပြောင်းရတယ်တစည်းရကြံခဲ့ဟုတ်တယ်အဲ့ကျွန်တော်ဒီတစည်းအတွက်တော့ပြောလို့ရပြီဒီတစည်းဖြစ်နိုင်ခြင်းများတယ်ပေါ့နော်ပြောရရင်အဲဖြစ်နိုင်ခြင်းများတယ်အဲ့တော့ကျွန်တော် MI something ဆိုတော့ဆရာအဲဘယ် latest scan နေရာဖြစ်မလဲMI70 ကျွန်တော်တို့ဟိုပေါ့မိခင်အုတ်တီကတော့မှော်ပြီးလေးတဲ့စကန်ရယ်ကျွန်တော်တို့နေပြီးတော့လေးတဲ့စကန်ရယ်အဲနောက်တစ်ခုကကျွန်တော်တို့ဒီမြကြီးနားလေးတဲ့စကန်ဌာနချုပ်ပေါ့မြကြီးနားလေးတဲ့စကန်ဌာနချုပ်မှာတော့ဒါ MI70 မထားရဲတော့ဘူးเนาะဟိုရွှေ့တဲ့ပြောင်းတဲ့တဲမှာလေးဟို KIA ရဲ့ပြစ်လို့ဟိုမီးလောင်သေးတယ် MI70 တစ်စီးရဲ့အဲ့ဒီနောက်ပိုင်းမှာ MI70 တွေဒါရွှေ့ထားရဲ့လို့လည်းသတင်းကြားရတော့ဖြစ်နိုင်ချင်းရှိတာတော့ဒါနေပြီးတော့
ว่าเราหมอบีดูหมอบีมาคุยบ่เนาะดามีที่หน้าเนี่ยมาคุยอยู่ช่วยบ่เนาะไอ้ห่าแล้วไอ้เทียดกองกองแม่บ่เนาะไอ้จะไอ้กองเป็นสีเราสีดีเลยใช่ไหมโอ้มามาจันทร์เราเอามาแซมดีดูเดออารมณ์มองสีดาเซซซีโรวานี่อยู่เซซซีดวานบ่เนาะสีนั่นเสียสีดีไอ้แม่คุณน่ะเซซซีวันตรีดูบ่เราว่ามาโต้ตัววันตรีก็เราอันละกี่เนี่ยมาพิจารณาเจ้ามาโต้บ่เนาะมาโต้เนี่ยข้าจะรอกูကျွန်တော်ဒီ MI 70ဟိုပြတ်ကြတဲ့ဒီဟိုဟာပေါ့တမိုင်းကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့2001ဟိုဟာပေါ့ဒုတိယဗိုလ်ချုပ်ကြီးဦးတင်ဦးမှာစပြတ်ကြတယ်ဒါ2019မှာကျွန်တော်ဒါရခိုင်မှာပဲ2019ရခိုင်မှာတော့ကျွန်တော်တို့ point 95ခွန်ပေါ့เนาะအဲ့ဒါကိုစိုက်အိတ်သွားပို့ရင်းနဲ့ပြတ်ကြတာပေါ့ပြတ်ကြတာအဲ့ဒါတော့၄နံပါတ်ကအစ6608ပေါ့เนาะတရားတယ်ကျွန်တော်တခါပြောဦးတယ်เนาะအဲ20202020မှာကျွန်တော်တို့ရှမ်းပြည်နယ်ကိုက်ခိုင်မှာ MI70 ဒါကတော့နောက်တေးရိုတာကျိုးသွားတာပေါ့ကျိုးပြီးပြက်ကြတာအဲ့ဒါတစည်းရယ်နောက်တစ်ခုကကျွန်တော်တို့ဒီ2022မတ်လ29ရက်နေ့မှာပဲရှမ်းပြည်နယ်ဟာခါမှာဟိုရှမ်းပြည်နယ်ဟာခါမှာတော့အဲ့တော့ကျွန်တော်တို့ဒီဟိုပါပေါ့2022ကအာနာတိုင်းပြီးပြီဆိုတော့ကျွန်တော်တို့ဒီထဲတန်းစာမိုးပဲဖြည့်မယ်မေကုန်းနေလားမသိဘူးတွားပို့တော့အဲတော့ပြက်ကြတာပေါ့နော်ဒါရှင်းပြီနေဟာခါမှာအဲနောက်တစ်ခုကကျွန်တော်တို့မြစ်ကြီးနားဒါမြစ်ကြီးနားကတော့2024ခုနှစ်အသုံးလပိုင်းမှာမြစ်ကြီးနားလေးတဲ့စကန်ဌာနချုပ်ကိုကျွန်တော်တို့ KIA ကနေပြီးတော့ပြစ်လိုက်တာပြစ်လိုက်တော့ဒါ MI70 မီးလောင်သွားမီးလောင်သွား5စီးပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့2024 5လပိုင်း6ရက်နေ့မှာပဲဒါကရင်ပြည်နယ်မှာပြစ်ချခံရတာပြစ်ချခံရတာဆိုတာဟို pilot တွေတည်တယ်ပေါ့နော်ဒါဟိုဟိုပေါ့ crew နှစ်ယောက်ကတော့တက်ရှင်တယ်လို့ကြားရတယ်ပေါ့နောက်တစ်ခုက2024ကျွန်တော်တို့ခုနှစ်လပိုင်းဒါခုနှစ်လပိုင်းကတော့ခုနကျွန်တော်တို့ဟိုပေါ့တော်လိုင်းရေးရဲဘော်တွေကနေပြီးတော့ဒီ MI70 ပေါ့ drone နဲ့ဘုံချဲချတာအဲအဲ့တစည်းလဲလုံးဝပျက်စီးသွားတာပေါ့အားလုံးပေါင်းတာစရင်အခုတစည်းတကယ်တေးကြမယ်ဆိုရင်ဒါ MI70 က8စီးဖြစ်သွားတယ်8စီးဆိုရင်ဒါအစီး20ရှိရဆို12စီး12စီးမှာဟိုအဲ့လောက်မရှိတော့ဒါကကျွန်တော်တို့ဒီ public board တက်လာတဲ့ဟုတ်တယ်ဟုတ်တယ် information အမှန်ကန်နေဟုတ်တယ်ဟုတ်တယ်ဟိုကြံတဲ့တက်တွင်းထဲမှာခုနလိုပျက်စီးတာကိုကြောင့်ကိုကလည်းပျက်စီးသွားတာတွေအများကြီးရှိတယ်ဆိုရင်းနေတာတွေတုံးမရတာတွေအဲ့အရာမျိုးရှိဟုတ်လက်ရှိကလည်းကျွန်တော်တို့ဒီ MI70 လှုပ်ရှားမှုကိုပြန်ကြည့်မယ်ဆိုရင်3-5 စီးပဲရှိတယ်ပေါ့เนาะတကယ်လောက်ချာဒီကောင်နေကြီးပဲလှည့်ပတ်သုံးနေရတဲ့ပုံစံမျိုးပေါ့เนาะဟုတ်တယ်ဩအဲ့ဆိုရင်ဒါစိတ်တော်လည်းမကောင်းဘူးပေါ့เนาะတကယ်ဆိုရင်ဒါကျွန်တော်နိုင်ငံရဲ့ဘန်နာတွေလीเนาะဘန်နာတွေဒီဥစ္စာတွေပြက်စီးရတာကိုကျွန်တော်တို့မှလက်ချိုးရည်ပြီးပျော်နေရတယ်ဆိုတော့ဟာကြီးကတိတ်တော့မမိုက်ဘူးပေါ့เนาะဒါဒီကောင်နေပြုတ်ကျသွားတဲ့ခါကျရင်ဒါကျွန်တော်နိုင်ငံတွေအတွက်လိုအကိုလိုအပ်တဲ့ဒါကာကွယ်ရေးပစ္စည်းတွေပေါ့เนาะအခုကမင်းအောင်လိုက်လက်ထဲမှာဖြစ်နေတဲ့အတွက်ကျွန်တော်ကလည်းအော်ထိုင်ကြည့်ပြီးတော့ပဲပျော်နေရတာပေါ့နော်ပြီးသူကလည်းပြောတယ်ရအောင်စပြန်လုပ်မယ်မင်းတို့မရှိဖို့ပဲလိုလားတို့မှလည်းအခုကဘိုးကြီးလက်ရှိကခုနကတော့ကျွန်တော်တို့ဒီတိမ်ဖို့ဆောင်ရေးလေဖြစ်တဲ့ ATS72 တို့ Y8 တို့ဟို Y12 တို့ဒါ DJ India ဆိုရင်ဒါကွင်းဒီစိတ်ကွင်းရှိမှလားဟုတ်တယ်တက်ဆင်းလုပ်လို့ရတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာကွင်းတက်ဆင်းလုပ်လို့မရတော့ဘူးဆိုရင် MI70 ကိုမဖြစ်မနေနဲ့တုံးအောင်ဟုတ်တယ်နော်တုံးအောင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 ်အခုက MI70 တင်ပဲလားဆိုတော့ MI70 ကိုလည်းရဲရဲမတုံးရဲတော့ဘောနော် MI70 ကိုဝင်းရံပြီးတော့ 35 ကဒါအပူဝင်းရံနေရတာအဲ့မှာတဲမှာစီကုံကြားစိတ်တွေပါတယ်အဲဟုတ်တယ်တော်တော်ကုံကြားစိတ်တွေများလာတော့တွေ့ရတာပေါ့အဲပြီးရင်ဟိုကလည်းရှိမယ်ဒါကျွန်တော် fighter တွေနဲ့ဒါသူစိမ့်မဲ့နေရာတွေပတ်ပစ်နေရာမျိုးတွေဝဲပေးနေတာမျိုးတွေအဲပြီးတော့ကျတော့ရင်းတော့ပုံမှန်ဆိုဆရာရဲ့သူကဒါစစ်ကူပို့တယ်ဆိုရော့ကားနဲ့ဒိုးအဲအဲ့ပေါ်မှာလက်နဲ့ပါမယ်ခေရန်ပါမယ်ရိတ်ခါပါမယ်အဲ့မှာအင်အားပါမယ်ဒီလိုသွားကြတာပေါ့နော်အခုကအဲ့လိုပုံစံမျိုးသွားလို့မရတော့တဲ့အနေအထားဖြစ်သွားတယ်တပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်နေရတဲ့တည်းဒီကြောင့်ဟိုရောက်ပြီဆိုကားဘိမ့်မယ်ကြံပါဗျာတည်ရမှာပြောသွားရင်သွားတိုင်လန်းလုံးဖြတ်တိုက်ခိုက်နေရတယ်ဗျာတည်ရအဲ့ကြဒါကုန်းချောင်းဘလို့မှပို့လို့ဆင်မပြေဘူးရေချောင်းကလည်းဘလို့မှဆင်မပြေလာတဲ့ခါသူတို့လေချောင်းကိုပဲအသုံးပြုရတယ်လေချောင်းမှာတော့မှပဲခုနလို Y12 တို့ Y8 တို့ ADR တို့ပြေးလန်းလိုတဲ့လေရင်တွေကိုသူတို့အသုံးပြုလို့မရတော့ဘူးအဲ့တော့ MI70 ကိုတုံးတယ် MI70 တုံးလာတော့မှဆိုင်ခုနပြောလို့ကျေးရင်မတုံးလို့မရဘူး MI70 နဲ့သူကလည်းတရဏဂုံယွန့်ယွန့်နေမှာပေါ့တန်ဖိုးတွေဒီပါရွှေယွန့်ယွန့် MI70 အခုကမြန်မာတနိုင်ငံလုံးကရှိတယ်နောက်နေတော့ရဟရင်အားလုံးပိုက်လို့တော်တော်များများတော့ဒါကျွန်တော်ထင်တယ်တန်ဖိုးတွေပါတွေယွတ်ပြီးတော့မောင်းနေရတယ်အနေထားမျိုးတရားတရားတော်တော်မြင်မဲ့ကောင်မျိုးအဲ့အဲ့လိုမျိုးအနေထားဗျာပြီးရင်ဆရာကြီးကပြောတဲ့ဟာသတိထားမိရဲ့အဲ့ဒါပါလဲဆိုတော့အဲပုံမှန်ဒါခုနလိုပေါ့နော်ဒါဇူရိတ်ခါလက်နက်ခေရန်အကုန်လုံးတချောင်းနဲ့ပို့လို့မရတဲ့ကအခုY12 နဲ့ Y8 နဲ့လာပြီးတော့ဒ
อ่าเคเอ็นโอยี่ขาโรลีดีเนี่ยช้าไหมเออตาดีไฟเนี่ยเอาว่าว่าซัมดี้เนี่ยลาบิโอเอไอช้าไหมเออไอ้ลูดีไอ้อุตส่าห์ได้ทั่วอยู่ปีมาตุพอดีผมเปลี่ยนแล้วไอ้ลูกปนเนี่ยมันเปลี่ยนข้าวข้าวขาขาแต่ทุกที่ซีเรียมันลาเนี่ยข้าวข้าวขาขาลาเลยไอ้ลูกลาบุตรกูนั่นลูกตาดีไฟเนี่ยเวียบียาไหมเออปีนไฟดาเวียบียาไหมปีนวายด้วยเนี่ยเวียบีช้ายาวไหมปีนซัมดี้แต่เซมูตัวกูเซมี่ข้าวข้าวขาขาปูอ่ะไหมเตยอ่ะไหมที่จะได้เรียนไม่ชิบูว่าเนาะแค่ไหนปีนสีกงจามูเรปูมีอะไรบีเออพี่เห็นตัวเรศีชาบาบุพเพตนาเนี่ยจงเนี่ยอะไรค่ะคุณลูกเต้นแต่พี่เนี่ยนิทานมีมามันพี่มันนิโตเนี่ยอะไรที่คนนี้เบสิ่งพี่จำไหมไอ้เรื่องนิทานพี่ไรส่วนถ้าก็จะเอาตัวเองด้วยที่เขาอายาจะเข้าเนี่ยเตรียมเฉลี่ยที่พี่เดี๋ยววะเนาะที่ก็รู้ที่ปงจันได้หน้าเสตัวเสตก็ปลุกมากูขันไอ้จะจำชื่อส่วนเลยนี่อะไรวะเนาะเอาก็พูดเลยว่าใช่ดีจังพวกเราไปตาตายี่ปีแต่ก็ซ้าซองยังไม่ชิวส่วนเป็นในมีว่าเทงลงยาวเข้าไปเลยเออไอ้ลงยาวแล้วจับรูเว็บพี่ๆตัวมันลีนี่ชิบายสูบีว่าพยายามลงยาวในนิทานอยู่จงในบีบอ่ะเนาะแล้วได้เราจะอะไรด้วยอายาจะตีนก้อนนี้พี่เด็กพี่คุณน่ะตีนจะให้น้องพี่ถ้าพี่ว่าบุ๋มไม่พี่ว่าบุ๋มว่าเราจะเสพสงสารจับไปเนาะ